Terea Beshi, Emosushi, Bigali, Atemia Tinico Slip Locuye, Terry Tutiakashi, Bigali Kunet Hina, Kikumi, the Tini, Motalanya, Kandrava, the time Terima Borida Solihana, Kayali, Motalanya Babre. Lately, Bidri Dovimuna, Presito Vimu, Gladu Atunia, Dosso put a frame Yatini to Usunika Kayanami. Prusovimu Junior, Dollar Sword of Blood Junior. Blotury glad the Piata said were quirky, a bed said dear, surely who she parry, he do. Dear little tiny paper nap, he made in Niki, as she he cool, raw, be catch at the rani, log two dog who pull, pray I could glass it he, they said the Sharia again your bar. Little knee, be three dovimu and now, present dovimu, glad to attune her, those who put a frame that he need to, usu unika, gayana me. O ye natri dovimu, shit the mite pool, be jagu, cashier, call it upon you, be paper, let us say, she sure care, nyati need do, usu unigagiat pray. The little need three dovina, presito vi, glad to, tear glow a gunyo, isu udunigia, gayana, no zetaya, plastic bullshit he yen yo, nyati unidu in your pray. Isu unigia, gaya, kale ye, dot cha dogu put pray, ya ba veke, nyati nidu, raw, a gadishin ye nidu, the prepper zuni, dosu kujo a unyo pray. A prepper zuni, dot cha dogu joye, be pepperware le, a se, shina nyo a kenyo, the dishin ye nidu, the glio bovi kunyo, raw, a prekia de diaku, said he, yam ya boo to jenny bin your pray. Prashikya niklo ye, shutya da tiri do de suhidu, ro tia pra tujimya nipabre, prashik niklo ye, ma pehinyo shingita dihidu hidu. Abegana isu unikya kaya niklo na miyinyo, bi anangiri na shishushu agolakke, atutya tiho tpu, bi tiri do vimu tinga liadonyo, mishi nikya premotpre, ro isu unikya na miyobre. Kayali gateri dovimuaku, prene, nirilo ye, opanuga do, be an a debati acunya. Raw, be paper, le, se, shena lusuake, pime, dita nipe, nuni an a debati acu, debi glomaliba, be lele levimunya. Raw, dosso, nishina rido ye, dita nipe do, debi glomaliba, tipuke pu, a prene, rilo, in your bread. Prusovim with senior dollar sword of blood junior. Blotury glad the piata said were quirky. A bed said, dear, surely who she parry, he do. Dear Mushiva, Lapa said the ye, Kakada, a yra mones, la, paida, lam, if you la paida, as Sayama de let you to pianole, calm she walk. Chichilem Shanera, Chimmy, Jaru, Tijayin, and enough need I a party. Get to Kema, little Lika, and ye, the Piata said, oh, raw, shasham wished he, ye, Lutzo, Ugu, Dovi Kuima, little Nick, Liaye, Ariato, Tioto, Lizzy Diani, Lutzenio, Auto, Punya Raw, Abbess Head Dugia, the Lihito Dani Bib, Bazelile, a shirt care, pear porre, he need to. Sha Samu, he order Vikushit he, ya a care, low to rig, ya de piata say o a quirky, ya de tanu gya, a turtle, Sha Samu sit him, he nina, low to rig, ya a pia say o, hero, the nadu go, ya de pa, the duly ho dunya, a o, he do. Sha Samariga, who do a tape, you know, new in Lara, to the toilet, she may be. Not creature of mood to each other to the sea. Pray to Danny Bay, Sha Samuel, Odo, a turtle, double so pushed he, she parried the gay, and she sablo shunika near our do, poke the top a hole, top we do near pret pray, he need to. In Pinya, you find a meay, look up there. Don't like chicken, yes. ตรุขันอยู่ได้โหปลุเปียมเลยตะแกปัญญาเยอะอติปุญอนิตายะตรุบัวตั่วบะลอติอีจีตะเลยสุดาตรุตั่วอะหมายหลุอติเลยละเมียนแล้วคือละเลยสุดเลยดิปัญญาเยนะปัตเตมะตรุตึกพี่รอ
လေးလေးနဲ့နဲ့ဟိုခံယူတဲ့ဟိုအနေအထားမျိုးမရှိဘူးဆိုတာနည်းနည်းသဘောပေါက်တယ်ကလေးတွေကဒီအလျချာနေပေပေါ်နာဖြစ်မိအနေခေအစီဟေခုပြော့ဘေခါကျွတ်တရာနေ log to တော့ကိုဖူဖရာအေခုကလဲစစ်ခေတဲ့ချက်ဒစရာရီအကျန်ရပါအနာဟောအရှိရှိရှုမြေမဲမူနာအဝဲဖဲထိုးရရဲ့ဖြစ်မရအိနိပရခုကလေရောအရှိအိုနိတူဘီမေထေနိပေညာကေအငေတီဟဲစီလီချက်ဆူအိုနိအခါလေဘီတရီတော်ဗီမြေလောပိတာတော်ပလတ်ဇူတောက်ထူဒွန်ယောဘီအနာတရီတာဇဲအရှိလီရှုနာရှုညောဖြစ်မထာနိအမတလောပိတာတီဟက်စလီချက်ဆူတို့ထွဲမအငိဟေရော့ဇေဘရိုပြကျဲဟောဖြစ်ပိနိကတုဟေခုအခါလေဧကတာအရိကုဟေတုဘီညောအကုမြေမဲမူစီဟေခုဥပါကတုဇေဘရိုပြကျဲဟောဖြစ်ပိနိကဟေခုထျော့တခိညောတောပုဆိုဖုရှိတိလေဖြစ်မေအင်းနိခုကလဲညောဟေခုအခါလေဥပါဒုတုအထွတ်တို့ BSC တတူနိအခါလေးရေရေရမေအနိပခုကလက်တုန်ရဇေပရပြကျဗုဒ္ဓဥနိကတုငုချီမနာရောလိမေအနိဟေကုခါလေးဥပတုဖူးမွမဲမိုစီဟိပုပြဖူးရေအစီရမေအနိခေရှအခေရှေတဘေနိတမောဒုနာဒေအကုအရှုနိအစီဟေတုဘေမီရတတကမူပဖီဥပတဘေပိုင်ပိုင်ပိုင်မပိုင်ရဖူးပြမူဖီတီလောနน่ะอุแช่แม่ปลอบูปลออูหีนะแค่แต่เมย์อูพี่เฮาได้ไปดูพี่เฮมีมีกิจลิสต์จะชูดาไปลิสต์กันนะชูดาไปลิสต์พวกตัวเต๋อพวกหมดถูกกับโคนะนี่มีพี่มีพี่มีปีแบบที่พี่ฮีก็รักเลยกะกะเอเลอพวกมีนะแล้วก็เนี่ยลิจะยัดเสื้อแล้วพี่นะหมอพี่แล้วฟันเดินไปฮีဖဲထိုးရဲရမီအနိခုကလက်ခဲဖရခရတကြခုစတခိနော်ရဝဲတိနိကနာမြကလင်းရအေရှစ်တဘဲနော်ရော့အေလျနိပေတူဖူခုညာရေဖဲအဇဝနာမေတေနမေကကလေအာမနမေဆာမေမခေတေနဲဆာမေဒါဘူသမေချာနာဘစနာဆရဆုဒနာလမမေနာအေလိုနာရာเมียนาเฮราเนดากันมานามินอตนอปนาเตนะผมว่านาเลสนะกะเชมเกกานะเชมจามีบะเตเซมันช่องญาช่องโฮซิดนะมะเลช่องไหนมะชิช่องไหนละเซปิกจุปิกลาปิกกาปิกลานะเกกะตานามีโฮซินะละเซคาเคซะมะตวยานิเมเซซิเคซะซะลอปลิกินะละนะตานไหนนี่บะเตဒါနဖောနဖာမစငိတတော်နမောနဖဲမစငိတတော်နဲမစငိတော်ဖေရှားတရားမစငိတော်နလုံးပေတော်ကောပြနေမြင်တော်လဲပါအရင်နဲ့ခုစင်းလာနာဒါအနာငိရိနာဒါအခဲညော့ကျက်စုအငိလို့နော်အင်းနိပါဟေကုစစ်တခေတူဟောရောပလကခိနိရှစငိနိအခဲမြွမဲမှုဟိဖုဖြာဖူနာတော့ပုစုပုစစ်တခေရမီအင်းနိခိအစီဟေခုအခလေးလီအခဲဂျာဟေဘေဦးအင်းနိဒီနာကျက်စုတို့ထွဲမပြခရတတခုစစ်တခေညော့ပရဲအမေတေးညော့တို့ထွဲမပြခရတတခုကိုဘီညော့တခိအစီမေဦးနိကနာအစီဟေခုအခလေးညော့တဲ့ပေးကြောက်ကူညော့ပရဲမြေမဲမုန်ရမဟေဘကြညံကိုတို့ထျာနောကတွတ်လီဟုတ်တို့ရော့ဟဲကြလီလေတို့ဖုညရော့ပြင်းမေအနိတိခုကလဲမအနိပရတနိနိဖုညော့ရောအေယာမီလာနိတိခုကလက်ခဲအစင်ငိနိတကျတို့ဒေါ်တဲ့ပေးကြောဆိုရှူယာနိလူလီရောအဘေခရကျတရာနိဟောညော့စင်ငိယာနိနိုပရဲဒေါ်ကူဖူးဆက်လွီနာမြေမဲမူနာအဝေယေကျဲဆိုဖရခရတတခုစတခိကျွဲတရာနိတူအစင်နာမြေမေအဘောပြိနိဥဟေခုယင်းညော့ပရအထွတ်တို့တဲကြည်ရတဲ့အခဲအရှိဒံလျွထျာပြပဲဟေခုအမဒျာတို့ရော့ဘေခလာကျူနိကျာထျောအရှိဘေဒီနိပါရူဘေဆေဟေတူအပရခဘေကျွတရာနိမေမေမူနာတပုစုပုစိတေယေလေချဒေါ်တေဘေချောဇုန်ညတငေလေချလေကအငိညောတပြတဆေဥမနာရောအစီဥကတုတု
ဖူလော်ပီတာစလီတိုထဲမန်ရပရဲအိုဘီကယာလီကေအကူခါလေးတခိဟင်ရဇေပရိုပြကျေညာကလီဖရပုစလူစင်ညာအပလော်အမှုစီတခိရေတိုထဲမအခုခေဟော့ချပီနီကာဖရယာအခုကလဲစီတခိဟေခုအခါလေးညပရဲ ဒီကရလီကေဖရဟိခုကလေပလော့ချူကလော့တရာကူညောကရလီကေအကူကြီးလာချူနီကာဟေခုအခါလေးလော့ပလီအိုဧကတဆန်လစင်ငီနီတူအဲ့ဒါရှိတယ်။ဟိုအကြီးကဘာကြောင့်တိုင်းရလဲဆိုရင်အော်နမီလို့ဆိုရေးအရောက်သူတို့လို့ဆိုရေးလို့ဆိုရေးအရောက်သူတို့တိုင်းကြတာရှိတယ်။အဲမပွင့်မလင်းတဲ့ဥတွေအရောက်လို့သူတို့နေနေပြီးတော့မတည်ဘူး။ ဒီမတည်နေအတရားဓမ္မနဲ့တိုင်းတော့အခုမှစတက်တိုင်းတဲ့အမျိုးဆိုအန္တအတရားဓမ္မတိုင်းလို့ကျွန်တော်တို့ပြောလို့ရတယ်။ငါနောက်ပိုင်းကျတော့ဒီလယ်အမီဥတွေပေါ်ထွက်လာပြီးနောက်ပိုင်းကျတော့လောထောလူနီနဲ့တိုင်းတဲ့စုနေပြင်မဲ့လေအဲ့ဒီလောထောလူနီကတကယ်ဒီတော်တော်ဓမ္မကိုနိုင်ကတော့မတည်ရဘူးမတည်ရတော့တာလည်းဟိုမယုံမတာနဲ့တိုင်းတာလို့ကျွန်တော်တို့ပြောလို့ရတယ်။ ဖူကိုညာဝော်ပြပြနီကလူဟေခုရော်လေပြမီအနီဟေခုအပတ်တို့မြွေမဲမူရရမီအနီခုကလက်အခဲအဖရခရတတရာခုတတိယာမနီလူနာတဲဆိုရော်တရာလျထာနီနာတခရတန်ရပရဲအေနမအနာဒူဟောအထွတ်တို့အေလေပြမီအိုနီဒါအရုညောအောတို့ရော်အေရှိတပနီနာတဆပ်လောပဲဆနီညပရဲလောလကေမကေဖရခုတိဖရီနေနမ Vesi pe uche pa do ko to uche pa hi phe to a ro phi mo na ve pho ra a the de kle ja ve ja ba phe thu re na hi phu pya phu na do ko thu do ku phu chi thi e si le ni be ka khi ni sha mu phe phi phu hi ku phran le yin hyo ba ni she a thyo to phi mi ni tu de so la li pwe ma na ro la chu ni kya sha a thyo to be di ha ni pa ru be se hi tu ပေဘီတဒီနီကရေပတရီတက္ကနာပြင်းရဟောရောပူပြမှုဖဲထအောင်ပေါ်မြစကပဲရှိတခေလော့ပလီတေမိုပဲရှိ